အားလုံးပဲမင်္ဂလာပါကျွန်တော်စိုက်ကလေးတစ်ချက်ကြည့်ကြတာပေါ့ဗျာကျွန်တော်ဒီမှာကြည့်ရမယ်ဆိုရင်ကျွန်တော်အဲဒီမှာ12ကြိမ်ပေါ့ဗျာကျွန်တော်တို့အကြိမ်ကိုင်းနဲ့ထိုးမဲ့ခဏပေါ့ဒီ12ကြိမ်ရဲ့ကျွန်တော်တို့မှာ6305ပေါ့နော်6305လို့ထွက်ထားတဲ့ခဏလေးပေါ့နော်ဒီဘက်မှာလည်းထွက်ထားတာရှိတယ်ပေါ့နော်ဒါကိုကျွန်တော်အမိပြုတ်ပြီးပြမှာဆိုတော့သူနဲ့တစ်လိုင်းနဲ့ပေါ့ဗျာနော်သူနဲ့တစ်လိုင်းနဲ့မှာ6305ပေါ့နော်6305ရဲ့ရှေ့3နှစ်ကိုရည်လိုက်တော့956လို့ထွက်တယ်အဲ956ဒီကျွန်တော်တို့6ကြိမ်ခဏဗျ6ကြိမ်ခဏ956ကိုဒီကိုပြန်ကြပါပဲဒါဆိုသူ့ပေါ်မှာ9ပရိတ်ရှိတယ်9ပရိတ်လို့ရှိတာ ਨੇ ကျွန်တော်တို့ဒီမှာ3ည3လို့ထိတ်ထောင်နှလုံးစထောင်တယ်ပေါ့နော်ထောင်ပြီးသွားရင်အခွာခွန်လို့ဖြစ်မယ်သူ့အောက်ကရှေ့နှလုံးပေါင်းဒီ9သူ့ရဲ့ရင်ဆိုင်တစ်နှစ်ကျော်က3ညနောက်ဒီ3ညနောက်လို့ထွက်ပြီးသူ့အောက်မှာဒီ956ဆိုတဲ့ခဏပြန်ကြပါဗျာနော်ကျွန်တော်ဒီမှာ6305ရှေ့3နှစ်ကိုသွားမယ်သူ့လိုပဲကျွန်တော်တို့ဒီက6ကြိမ်ခဏဒီ914ဆိုတဲ့ခဏပေါ့914သူ့အပေါ်မှာ break 9လို့ခံတယ်ဒါဆိုသူ့ရဲ့တပင်ကျော်မှာ3ည3လို့ထောင်တယ်3ည3ထောင်ပြီးခွာခွန်ဖြစ်တယ်ရှေ့နှလုံးပေါင်း9လို့ဖြစ်တယ်ရင်ဆိုင်တစ်နှစ်ကျော်နောက်ပိတ်ကနောက်ပိတ်လို့ပြန်ကြတယ်ပေါ့နော်ကြပြီးကမှကျွန်တော်တို့ဒီ914ဆိုတဲ့ခဏကိုပြန်ကြလို့ထည့်မယ်နော်ပြန်ကြထည့်မယ်ဆိုရင်ကျွန်တော်ဒီကရှေ့နှလုံး6ရှေ့နှလုံး5ရှေ့နှလုံး6ရှေ့နှလုံး5ရှေ့နှလုံး6ရှေ့နှလုံး5လို့ဖြစ်တဲ့ဟာဒီရှေ့ပေါင်းဒီ5ဆိုတော့14ဒီအရှိကိုသွားမယ်ပေါ့နော်ဒါပေမဲ့တစ်ခါကတစ်ခါ3ညာခါက3ညာခါ4ခါက4ခါဆိုရင်145ဆိုတဲ့ခဏတစ်ခွက်ရမှာပေါ့နော်145ကိုကျွန်တော်နောက်တစ်ချက်ပြန်ကြည့်တော့ဒီက3ထိပ်4ထိပ်5ထိပ်သူ့ရဲ့ရှေ့ရင်ဆိုင်တစ်နှစ်ကျော်မှာ4လို့နောက်ပိတ်ရင်ရှေ့နှလုံးပေါင်းဒီ4ဖြစ်မယ်6လို့ပိတ်ရင်ရှေ့နှလုံးပေါင်းဒီ6ဖြစ်မယ်အခုကျွန်တော်5လို့ပိတ်ရင်ရှေ့နှလုံးပေါင်း5လို့ဖြစ်မယ်ပေါ့နော်ဒါကိုကျွန်တော်နောက်တစ်ချက်ပြခြင်းဆရာရှိတယ်ဗျအဲဒီမှာဒီမှာဘရိတ်က30ဗျာနော်3ညဘရိတ်3ညဘရိတ်ဒီရှေ့ပေါင်း3ဒီနောက်ပေါင်း3နဲ့3ညဘရိတ်လို့ထွက်တယ်ဒါသူ့အောက်ကရင်ဆိုတော့နောက်တစ်နှစ်2ဦးပေါ့ဗျာနော်ဒါ2ဦးသွား2ဦးပြန်တစ်နှစ်2နှစ်3နှစ်4နှစ်4နှစ်ဆိုတော့သူ့မှာလည်းဒီတိုင်းပဲဘရိတ်က3ညဘရိတ်ထွက်တယ်ရှေ့ပေါင်းကမမြင်ရဘူးနည်းနည်းအဆန်းပြပြလာအဲ့နေရာလေးနော်ဟုတ်ဗျာ3ညဘရိတ်နောက်နှလုံးပေါင်းက3ရှေ့ပေါင်း3ကြောင့်နောက်ပေါင်း3ဘရိတ်က3ညသူ့အောက်ကရင်ပြီးတော့ဆိုတော့လာမယ်နောက်တစ်နှစ်2ဦးပေါ့ဗျာနော်ဒီ2ဦးရောက်ပြီ2ဦးက1 2 3 4 4ချိန်မှလည်းပဲကျွန်တော်ဒီမှာ3ညဘရိတ်ပဲဒါမှရှေ့ပေါင်း1ဒီနောက်ပေါင်း1နဲ့3ညဘရိတ်ထွက်တယ်ဒါဆိုသူ့အောက်ကရင်စိတ်1 2 3 4ပြီးတော့ file နဲ့မပေါ်ဘူးဖြစ်သူ့အောက်ကရင်ရှိမှာဗျာ1 2 3 4သူလည်းပဲ3ညဘရိတ်ပဲဒါမှရှေ့ပေါင်း3ညဒီနောက်ပေါင်း3ညနဲ့3ညဘရိတ်လို့ထွက်တယ်ဒါဆိုကျွန်တော်ဒီမှာလည်းရည်ကြည့်မယ်ဗျာ1 2 3 4ဒီမှာလည်း3ညပရိတ်ဗျာရှေ့ပေါင်း6ဒီနောက်နှလုံးပေါင်း6လို့ဖြစ်ရမှာဒါကျွန်တော်ခုနကယူလိုက်တဲ့ခဏန်းဒီ4 1 5ပေါ့နော်4 1 5ဒီမှာဗျကျွန်တော်ရေးထားတာလေးရှိတယ်နော်ဒီမှာကျွန်တော်4 1 5နဲ့145ပေါ့နော်ဒီနှစ်ကွက်ကိုတော့မဖြစ်မနေအဲ့လိုလေးတော့ထိုးရင်ထိုးရမယ်ပေါ့နော်လုံးဝမထိုးဆိုရင်တော့လည်းမကြိုက်မထိုးပါနဲ့ရပါတယ်ဘရိတ်ကတော့30သူကအဲ့ပုံစံရိုက်ထားတာကိုတော့တွေ့ရတယ်ပေါ့နော်ဒီလောက်ပါတော့နော်